ကရင်ပြည်နယ်တန်တောင်ကျွမြို့နယ်လိတ်တူမြို့အခြေခံပညာထက်တန်းကျောင်းတွင်2024 2025ပညာသင်နှင့်ကျောင်းကျန်းမာရေးသတင်းပတ်လှုပ်ရှားမှုကျန်းမာရေးအသိပညာပေးခြင်းနှင့်ကျန်းမာရေးဆောင်ရှားမှုလုပ်ငန်းများကိုယနေ့နိုင်တဲ့ဆင်းရဲအချိန်ကဆောင်ရွက်ပေးခဲ့တယ်လို့သိရပါတယ်။ရှေးဦးစွာလိတ်တူမြို့တိုက်နယ်ကျန်းမာရေးဌာနမှဆ ्याम မနော်စင်မေထွေးကတကွေတန်ရှင်းမှုများရှိစေရန်ကိုကျန်းမာရေးစိတ်ကျမ်းမာရေးဆိုင်ရာဘုဟုသုတများကိုအသိပညာပေးပြကြခဲ့ပါတယ်ဆက်လက်ပြီးတိုက်နယ်ကျမ်းမာရေးဌာနမှဝန်ထမ်းများကကျောင်းသားကျောင်းသူများအားကိုယ်အလေးချိန်ချိန်ပေးခြင်းအရက်တိုင်းပေးခြင်းအထွေထွေကျမ်းမာရေးစစ်ဆေးပေးခြင်းစနေတကျလက်ဆေးတက်ရန်လက်တွေ့ဆေးကြောပြသခြင်းတန်ချာဆေးတိုက်ကျွေးခြင်းဗီတာမင် A တိုက်ကျွေးခြင်းနှင့်လိုအပ်သောဆေးဝါးများကိုအခမဲ့တိုက်ကျွေးပေးခဲ့တယ်လို့သိရပါတယ်။ဒီမှာခင်လေးနယ်ပါရှင်။ဒီသတင်းကိုလိတ်တူမျိုးပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကရက်ကူးပေးပို့ထားတာဖြစ်ပါတယ်။